မင်္ဂလာပါဒလိုက်ချန်နယ်နေပြန်နေကျေးဇူးလိုက်ပါတယ်ကျွန်တော်တော့အောင်ကိုပြပါဒီတကာဒီဗီဒီယိုလေးမှာတော့ကျွန်တော်ပယ်ဒီယာလို့ခေါ်တယ်ကျွန်တော်အပူစုပ်ထုတ်ပြနေပြီးတော့မှကျွန်တော် DC generate ပြန်ပြီးမှ DC ဘိုးကဘယ်လောက်ထွက်တယ်လဲဆိုတာကိုကျွန်တော်ကစမ်းကြည့်မှာဖြစ်ပါတယ်ပယ်ဒီယာ device လို့ခေါ်တဲ့ဒီ thermo electric device ကလေးอ่ะဆိုရင်တော့ကျွန်တော် power ပေးလိုက်မယ်ဆိုရင်အပူတစ်ချမ်းအေးတစ်ချမ်းထွက်လာမှာဖြစ်ပါတယ်ထွက်လာတဲ့အပူတစ်ချမ်းအေးတစ်ချမ်းအောင်မှာကျွန်တော်အေးဘက်လိုချင်အေးဘက်အပူဘက်လိုချင်အပူဘက်သုံးကြတာဖြစ်ပါတယ်ဒါမဲ့လို့ဒီမှာကတော့ကျွန်တော်တို့အေးဘက်ချမ်းကိုရေခဲပေးပြီးတော့မှအပူဘက်ချမ်းကိုကျွန်တော်တို့ကကျွန်တော်ဖျောင်းနိုင်တဲ့အပူပေးပြီးတော့မှကျွန်တော်ဒီဘက်ကနေပြီးမှ DC ဘိုးအားထုတ်ကြည့်မှာဖြစ်ပါတယ် DC ဘိုးကဘယ်လောက်ထွက်တယ်လဲဆိုတာကိုကျွန်တော်ကဒီ view လေးမှာစမ်းသပ်ကြည့်မှာဖြစ်ပါတယ်ဗျဒီဗီဒီယိုလေးရဲ့အဓိကရည်ရွယ်ချက်ကတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့စိတ်ကူးညံအသစ်တွေ idea အသစ်တွေထွက်ပေါ်လာသေးဖို့အတွက်ရည်ရွယ်ပါတယ်ဗျ။စိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျ။ဒါလေးကတော့ပေတီယာလို့ခေါ်တဲ့အပူစုပ်ထုတ်ပြလေးပဲဖြစ်ပါတယ်။တစ်ဖက်ချမ်းကအပူတွေကိုစုပ်ပြီးတော့မှတစ်ဖက်ချမ်းကိုထုတ်လွှတ်တာကြောင့်မို့လို့အပူစုပ်ထုတ်ပြလို့လွယ်တကူခေါ်လိုက်တာဖြစ်ပါတယ်။ဒီမှာ model number ကိုကြည့်မယ်ဆိုတော့ DC1-12706 ဖြစ်ပါတယ်။06ဆိုတာကတော့ ampere 6 ampere လောက်ထိကိုဖြတ်သန်းစီးဆင်းနိုင်တယ်လို့ဆိုတာဖြစ်ပါတယ်။ဒီဘက်ကနေပြီးတော့မှကျွန်တော်တို့တွဲဖို့ပါဝါကျွန်တော်ထိုးပြလိုက်တဲ့အခါမှာဆိုရင်ဒီပယ်ဒီယာလေးမှာဆိုရင်အပူတစ်ချမ်းအေးတစ်ချမ်းထွက်လာမှာဖြစ်ပါတယ်အပူတစ်ချမ်းအေးချမ်းထွက်လာတယ်ဆိုပေမဲ့လို့ထွက်လာတဲ့အေးချမ်းကတော့ကျွန်တော်ဒီတီကနေပြီးတော့မှသီးသန့်အေးတွေဓာတ်တွေထွက်လာတာမဟုတ်ပါဘူးသူ့မှာရှိတဲ့အပူဓာတ်တွေကိုစုပ်ယူပြီးတော့မှတစ်ဖက်ချမ်းကိုထုတ်လွှတ်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အပူတွေကုန်သွားပြီးတော့မှအေးပဲကျန်ခဲ့တာဖြစ်ပါတယ်အေးပြီးတော့ကျန်ခဲ့တဲ့အပိုင်းကဘယ်လောက်ထိအေးပြီးတော့ကျန်ခဲ့တယ်ဆိုရင်တော့0 degree centigrade အောက်ထိကိုအေးပြီးတော့မှကျန်ခဲ့တာဖြစ်ပါတယ်အဲဒါကြောင့်မို့လို့အသေးစားအေးခံတဲ့ပစ္စည်းနေရာမှာဆိုရင်ဒီပေတီယာတစ်ပိုက်ကလေးကိုသုံးကြတာဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်ကဒီကနေပြီးတော့မှပါဝါမပေးတော့ဘဲနဲ့ဒီဘက်ကအပူတစ်ချမ်းအေးတစ်ချမ်းဘက်မှာအပူဘက်ကိုကျွန်တော်မီးနဲ့အပူပေးပြီးတော့မှအေးတဲ့ချမ်းကိုရေခဲနဲ့အေးပေးပြီးတော့မှဒီဘက်ကနေပြီးတော့မှကျွန်တော် DC လျှက်စစ်ထုတ်ကြည့်မှာဖြစ်ပါတယ်ထုတ်ကြည့်တဲ့အခါမှာဘိုးတွေဘယ်လောက်ထိထွက်လဲဆိုတာကိုကျွန်တော်ကဒီနေရာမှာစမ်းသပ်ကြည့်မှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့အလူမီနီယမ် sheet ဆိုတဲ့အလူမီနီယမ်ပြားလေးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒန်အိုးတွေကနေပြီးတော့မှဖြည့်ယူထားတာဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့ပေတီယာပြားလေးကိုတင်မှာဖြစ်ပါတယ်ပေတီယာပြားလေးကိုတင်ပြီးတော့မှအောက်ကနေပြီးတော့မှဖျောင်းနိုင်တဲ့မီးဘူးပေးမှာဖြစ်ပါတယ်ဒီမှာဒေချာကတ်နေအောင်ကျွန်တော်အလူမီနီယမ်ပြားနဲ့ဒီဘက်ကပူတဲ့ချမ်းတွေကိုကတ်နေအောင်လို့ဒေချာထိအောင်ကျွန်တော်တင်ထားပါမယ်ပြီးတော့မှအပေါ်ကနေပြီးတော့မှရေခဲတင်မှာဖြစ်ပါတယ်အောက်ကနေပြီးတော့မှဖျောင်းနိုင်တဲ့မီးဘူးပေးမှာဖြစ်ပါတယ်ဒီဆုံးကျွန်တော်တို့ဖျောင်းနိုင်တဲ့မီးဘူးပေးပါမယ်ဒါကတော့အပူဘက်ချမ်းကိုကျွန်တော်တို့ဖျောင်းနိုင်တဲ့အပူပေးတာဖြစ်ပါတယ်ပြီးတော့ဒါကတော့အပေါ်ကအေးဘက်ချမ်းမှာကျွန်တော်ရေခဲတင်ပြီးတော့မှအေးပေးလိုက်တာဖြစ်ပါတယ်အဲ့လိုအပူနဲ့အေးပေးလိုက်တဲ့ခါမှာဆိုရင်ဒီဘက်မှာထွက်လာမယ်ပါဝါDC ဘိုးတွေဘယ်လောက်ရှိသလဲဆိုတာကိုကျွန်တော်တို့ကမီတာလေးနဲ့တစ်ချက်ထောက်ပြီးတော့တိုင်ကြည့်မှာဖြစ်ပါတယ်ဒါကတော့မီတာနဲ့တွဲဖို့အတွက်ကျွန်တော်တို့ကလစ်ကလေးတွဲတာဖြစ်ပါတယ်ကျွန်တော်မီတာမှာထပ်ပြီးတော့မှဒီကလစ်ကလေးနဲ့ညှက်ပါမယ်ဒီမှာခလုတ်ဖွင့်ကြည့်ပါမယ်ခုဆိုရင် 2.0 T DC ဘိုးထွက်ပါတယ်ဒါဆိုရင် 1.9 1.8 ကျသွားပါတယ်တော့အပူအေးမမှန်တဲ့ခါမှာမညီတဲ့ခါမှာကျပါတယ်ဒီလိုအပူအေးမှန်နေတဲ့အောက်ကပူရောအေးရောတပြိုင်တည်းရနေတယ်ဆိုရင်တော့သူ့ရဲ့ဒီတွေကနှစ်ပတ်ချလဲလောက်မှရှိပါတယ်ဒါဆိုရင်အောက်ကမီးပူပေးထားပြီးတော့မှအပေါ်ကရေခဲတင်ထားတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့မီးသီးထွန်းကြည့်ပါမယ်ဒါတော့ကျွန်တော် LED မီးသီးတွေပါ LED မီးသီးတွေလည်းအပေါင်းလုံးမှန်အောင်ကျွန်တော်တို့ကတက်ပြလိုက်ပါမယ်မီးတော့လင်းပါတယ်ဒါပေမဲ့အားနေပါတယ်ကျွန်တော်တို့အပူအေးကိုညီအောင်ပေးနိုင်မှသာလေသူ့ရဲ့ဘိုးတွေကထွက်မှာဖြစ်ပါတယ်
ဒါဆိုရင်ကျွန်တော်လင်းလာပါပြီဒါဆိုရင်တော်တော်လေးလင်းလာပါတယ်ကျွန်တော်တို့ပုံမှန်ကျွန်တော်တို့ 3.7 volt ပြီးတဲ့အခါမှာလင်းလာသလိုလင်းလာတာဖြစ်ပါတယ်အမေဒီကောင်က 2.0 လောက်ပေးမယ်ဆိုရင်ကိုမီကောင်းကောင်းလင်းပါတယ်ကျွန်တော်တို့ကတွဲဖို့ပေးပြီးတော့မှဒီဘက်ကပယ်တီယာပြားလေးကိုအပူတချမ်းအေးချမ်းထုံးမဲ့အစားကျွန်တော်ပယ်တီယာပြားလေးကိုအေးတချမ်းအပူတချမ်းသူကဓာတ်ရိုက်ပေးပြီးတော့မှဒီဘက်ကနေပြီးတော့မှပါဝါထုတ်ကြည့်တာဖြစ်ပါတယ်ထွက်လာတဲ့ဘိုးလေးကနေပြီမဲ့လို့ဒီထက်ဘိုးလေးများလာအောင်ကြံစီစဉ်းစားပြီးတော့မှလှုပ်ဆောင်နိုင်မယ့်မိတ်ဆွေများအတွက်ကျွန်တော်ကတင်ဆက်လိုက်တာဖြစ်ပါတယ်ခုလို့ကျွန်တော်ပယ်တီယာတစ်ပိုက်ကိုစမ်းသပ်ကြည့်တဲ့အခါမှာတော့သူ့ရဲ့ထွက်လာတဲ့ DC ဘိုးကနှစ်ပတ်ချလဲလောက်မှရှိပါတယ်တကယ်လို့နှစ်ထက်များမယ်ဆိုရင်တော့ကျွန်တော် 3.7 volt IT ပိုများလာမယ်ဆိုရင်တော့ပို့ပြီးတော့မှအသုံးဝင်မှာဖြစ်ပါတယ်ခုနှစ်လောက်ကတော့လက်ရှိမှာတော့သိပ်ပြီးတော့မှထူထူအသုံးဝင်တာမရှိသေးပါဘူးအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်ဗျ